အားလုံးမင်္ဂလာပါ Oppo A series အသစ်ဖြစ်တဲ့ A58 လေးကို unboxing လုပ်ပြီးအတူတူကြည့်ရအောင်ပါ Oppo A58 ပါ 128GB ကို6,300,000နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ကဲဘာလေးပါတော့ကြည့်ရအောင် Sin ejector user guide book တွေပါမယ်နောက်ထပ်ကကျွန်တော် 0.9 လောက်အထူရှိရဲ့ဆီလီကွန်အပျော်လေးပါပါမယ်ဒါတော့ကျွန်တော် Oppo A58 လေးပေါ့နော်ကျွန်တော်ပြီးမှကြည့်မယ်ဒီဖုန်းရဲ့အကောင်းဆုံးအချက်ထဲမှာပါတယ်လို့ပြောလို့ရတာကတော့33W super boot check ပါတာပဲဖြစ်ပါတယ် Type C ဂျိုလေးပါပါမယ်ပါဝင်တဲ့ spec တွေကတော့ဒီမှာမြင်တဲ့အတိုင်းပဲပေါ့နော်အသေးသေးရေးပေးထားတယ် Full HD Plus 6.72 inch LCD ကိုအသုံးပြုပေးထားတယ် 33W super boot check 50 megapixel AI camera ပါမယ် dual stereo speaker ပါမယ်ပေါ့နော်အဓိက stereo speaker dual speaker နှလုံးပါတဲ့အတွက်အသံထွက်ပိုင်းတော့ကျွန်တော်စိတ်ဝင်စားစရာကောင်းမယ် Oppo A58 ရဲ့ back cover design သားနာပါ plastic frame plastic back ကိုပဲသုံးပေးထားတယ်Oppo ရဲ့ထုံးစံတိုင်းတော့သူရဲ့ Oppo glowing design ဆိုပြီးတော့တောက်ကခြေထားတဲ့ဒီ pattern လေးတွေပြေးထားတာ gradient လေးတွေပြေးထားတာတော့လှမြဲလှဆဲပါပဲ back cover ရဲ့အသားကျတော့ glossy finish ဖြစ်သွားတာနဲ့အညီကျွန်တော်တို့စီးရာတွေပါရင်တော့လက်ရထင်နိုင်တယ်ဒီနောက်ကပုံစံ design အသားနာကတော့ A70K မှာမြင်ခဲ့တဲ့ဒီလို line ပြေးထားတဲ့two-tone color သဘောမျိုးလေးပြေးထားတာတွားပြီးတော့ဆင်းနေ main camera အနေနဲ့က50 megapixel main camera ပါမယ်2 megapixel dash sensor လေးပါပါမယ်နောက်ဖက်အချမ်းတစ်ခုလုံးကလုံးဝ flat design မဟုတ်ဘဲနဲ့ဒီအနားသားလေးတွေခုံးပေးထားတာဖြစ်တဲ့အတွက်အလက်ထဲမှာကင်ဖို့ hand grip ကောင်းကောင်းနဲ့ကင်လို့ရတဲ့အနေအထားမှာရှိတယ်ဖုန်းရဲ့အထူအနေနဲ့ဆိုရင်လည်း8mm ပေါ့နော်သူက 7.99 8mm ပဲရှိတယ်အလေးချိန်က194 gram ဆိုတော့အရင်ကြီးလေးရဲ့ထဲမှာပါတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူးဖုန်းရဲ့အပေါ်ဘက်ချက်မှာတော့လုံးဝ plain အနေထားတွေ့ရမယ်ဒီဘက်ပြီးမှာတော့ကျွန်တော်တို့ volume up down power button မှာပဲ fingerprint လေးကိုတက်ဆင်ပေးထားတာကျွန်တော်တို့တွေ့ရပါတယ်အောက်ဘက်ချက်မှာတော့ဒီမှာကျွန်တော် speaker တစ်လုံး type C port mic နှစ်ချက်ပေါက်လေးပါမယ်ပေါ့ဗျာဒီဘက်ချက်မှာတော့ကျွန်တော် SIM slot လေးထည့်ပေးထားတာကိုတွေ့ရပါတယ်ရှေ့ဘက်မှာတော့ကျွန်တော်8 megapixel selfie camera ကိုပဲတက်ဆင်ပေးထားတယ် Vivo Y27 နဲ့ Oppo A58 ကပါတဲ့ SoC လည်းအတူတူပဲ MediaTek Helio G85 ကိုပဲသုံးပေးထားတယ်ဒီ Oppo A58 ရဲ့နည်းနည်းလေးအားသာသွားတဲ့အချက်ကကြတော့ display က 6.72 inch ဖြစ်သွားတာဆိုတော့ပိုပြီး A-Stone ကြီးဖြစ်သွားတယ်အဲ့ဒါပိုကြီးသွားတယ်ပေါ့နောက်ထပ်ကဒီကောင်က dual speaker တွေပါတာကတော့ Vivo Y27 ထက်အနည်းငယ်သာတဲ့အချက်လို့ပြောလို့ရတယ် Vivo Y27 မှာ Oppo A58 ထက်အားသာတဲ့အချက်ကကြတော့ 44W charging နဲ့အားသွင်းလို့ရတာပါအဲ့တော့သူ့ရဲ့ display ရဲ့အနေနဲ့က IPS LCD Full HD Plus resolution ကိုကြည့်ရတာမှန်ပေမဲ့ဘာ90Hz တို့ 120Hz တို့ပါမလာဘူးကျွန်တော် 16Hz နဲ့ပဲအသုံးပြုနိုင်မှာဖြစ်ပါတယ် Y27 က notch နဲ့လာတာပေါ့နော်ဒီကောင်ကတော့ pan show လေးနဲ့လာတယ်အဲ့ဒါလေးကွာခြားချက်ပါပဲဘာလို့ကျွန်တော်တို့ Vivo Y27 နဲ့ဒီ Oppo A58 ကိုရှင်ပြောရအောင်ဆိုတော့လုံးဝပါတဲ့ spec တွေနီးပါးနဲ့ RAM ကအတူတူနီးပါးလာတာဖြစ်တဲ့အတွက်ဖြစ်ပါတယ် Oppo A58 လေးကိုဒါမြင်တွေ့ရမယ့်အနေထားပဲပေါ့နော် display ကတော့ကျွန်တော် LCD က color တွေကြည့်ရတာဒီမဲ့တော့ color saturation တွေပါလေတော်တော်ကြည့်လို့ကောင်းတဲ့အနေထားမှာရှိတယ်peak brightness ကသူကကျွန်တော်ပုံမှန်952ပေါ့ peak brightness ဆိုရင်650ကျော်ရတာဆိုတော့တော်တော်လေးနဲ့ထဲမှာပါတယ် display လို့တော့ပြောလို့ရတယ်ပေါ့နော်ဒါ LCD ထဲမှာဆိုရင်ဒါဒီကိုကြည့်လိုက်ပါเนาะအဲ့တော့ color production ထုတ်ပေးတဲ့အယောင်တွေရတော့ဒီမဲ့ကျွန်တော်ဇက်ခင်းကြည့်လိုက်တဲ့အနေထားမြင်ချင်းကတော့တော်တော်မိုက်တယ်ဆိုတဲ့အနေထားမှာရှိတယ်အခုနကပြောတဲ့ကျွန်တော်တို့ဒါ refresh rate ဘာညာကတော့သူကပါလာခြင်းမရှိဘူးပေါ့เนาะတခါတည်းကျွန်တော်ဒီမဲ့ပြပေးမယ် display and brightness ထဲမှာကျွန်တော် refresh rate ကတော့ပါမှာမဟုတ်ဘူးဖုန်းရဲ့ပါဝင်တဲ့ hardware spec တွေကတော့ကျွန်တော်ဒီမှာမြင်နေတဲ့အတိုင်းပါပဲပေါ့เนาะ processor Helio G85 ပါမယ် battery 5000 mAh screen size က 6.72 RAM 6GB ကိုမှဒါ memory extension ကကျွန်တော် 6GB ထိရတာဖြစ်တဲ့အတွက် RAM 12ထိထားပြီးတော့ကျွန်တော်တို့သုံးလို့ရမယ်ပေါ့နော်selfie camera 8 megapixel main camera 50 megapixel နဲ့2 megapixel နဲ့ပါတယ် color OS က 30.1 Android version 13နဲ့ကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်နောက်ထပ် display အနေနဲ့ကချင်းလေးနည်းနည်းထူတယ်လို့တော့ခံစားရတယ်သူ့မှာပါတဲ့ fingerprint လေးကတော့ဒီမှာပေါ့ပေါ့ပါပါကျွန်တော်အလုပ်လုပ်တာကိုတွေ့ရတယ်ပေါ့အဲ့တော့ camera လေးတော့ကျွန်တော်နည်းနည်းလေးစမ်းကြည့်မယ်မစမ်းခင်မှာပြောစရာရှိတာဒီကောင်က
ဒီ global version မြန်မာပြည် official ဝယ်တာဖြစ်တဲ့အလုံးဖြစ်တာနဲ့အညီ Google service ဘာညာကတခါတည်းပါဝင်ပြီးတော့အလွယ်တကူသုံးလို့ရပါတယ်အဲ့တော့ camera လေးနည်းနည်းကြည့်အောင်ပါနိုင်မှုပါမယ် video ပါမယ် photo ပါမယ် portrait ပါမယ်မိုးမှာပါပါမလို့ Dynamic Pro Panorama sticker မှုဆိုပြီးတော့ပါမယ် video ရဲ့ကျွန်တော် resolution ကဘယ်လောက်ထိရတော့ကြည့်အောင် 1080p 30fps ဒီပဲ video ကရိုက်လို့ရပါမယ်ဒါ 2K တွေ 4K တွေတော့မရပါဘူး now ရှေ့က video resolution က 1080p ရိုက်လို့ရအောင်เนาะ Full HD နဲ့တော့ကျွန်တော်တို့အနည်းဆုံးရိုက်လို့ရတာကိုတော့တွေ့ရပါတယ်အဲ့တော့ photo ဘာညာကတော့ကျွန်တော်တို့ရိုက်ပြီးတော့ထည့်ပေးလိုက်ပြီပေါ့နော်ပုံတွေကိုစမ်းရိုက်ကြည့်ရဲ့နေရာမှာတော့ vivid ဖြစ်တဲ့ color လေးတွေကိုကျွန်တော်တို့ရတာတွေ့ခဲ့ရတယ်အရင် over saturated တော့မဖြစ်ဘူးပုံမှန်တိုင်း selfie ကတော့အားလုံးသိတဲ့အတိုင်းပဲ Oppo ကတော့ auto ချောဘလို့အနေထားမှာရိုက်တခါတည်းချောပေးသွားလိမ့်မယ် portrait မှုတွေလည်းနမူနာကြည့်လို့ရအောင်ထည့်ပေးထားတယ် against the light ရိုက်တဲ့အချိန်မှာတော့နည်းနည်းလေး noise ထားတာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်တို့အကောင်းဆုံးလို့ပြောလို့ရတဲ့သူအတန်လေးနားထောင်ကြည့်အောင်ပါအတန်အနေထားဘယ်လိုရှိတော့Stronger, step by step, the clock is ticking, but there's no time for regrets. I've been flying from town to town, from London to Thailand. I've been all around the globe, trying to protect your soul. We are heroes tonight, we will fly above the sky.ဒါတော့ကျွန်တော်တို့ကြားခဲ့တဲ့သူ့ရဲ့အတန်ပေါ့နော်တကယ်မိုက်ပါတယ်ကျွန်တော်တော်တော်အဆင်ပြေပြေကောင်းကောင်းနားထောင်လို့ရတဲ့ Julius speaker နှစ်ခုဖြစ်တယ်လို့သေချာပြောလို့ရတယ်အတန်လည်းကျယ်တယ်ကြည်လင်ပြသမှုလည်းတော်တော်အဆင်ပြေတဲ့အနေအထားတစ်ခုမှရှိတယ်နောက်ထပ်အားသာတာတစ်ချက်က तू ကဒီ Oppo ရဲ့နောက်မှာ Ultra Volume ဆိုတာပါတယ်300% ထိ share လို့ရတယ်ကျွန်တော်ခုနဖွင့်ပြတာ 100% နဲ့ပဲဖွင့်ပြခဲ့တာတော့အတန်ကြီးကတော်တော်ကြီးကျွတ်တယ်ပေါ့ဗျာOppo A58 မှာမြင်တွေ့ရမယ့်ရုပ်ထွက်အနေထားလေးပါ color production ဘာညာတော်တော်အဆင်ပြေပြ contrast တွေအယောင်တွေ saturation ပြတာတွေတော်တော်ကြီးကျွန်တော်ကြည့်လို့ကောင်းတယ် detail လေးကောင်းကောင်းရတယ်ဗောနော် full HD resolution ဖြစ်တာနဲ့ညီ pixel တွေကလည်းညင်ညင်ညွန်ညွန်ကြည့်လို့ရတာကိုတွေ့ရပါတယ် brightness ကဒါကျွန်တော်အဆုံးတင်လိုက်ဖွေးသွားမှာနော်ပုံမှန်လေးပဲထားပေးမယ် okay အဲ့တော့သူ့ရဲ့ colorရုပ်ထွက်လေးကိုကြည့်လိုက်ပါဦး
Okay အဲ့တော့ okay ပါပေါ့နော်ဒါကျွန်တော်တို့ဒီ Oppo A58 လေးရဲ့ display အနေထားပေါ့LCD တစ်ခုအနေနဲ့ရတဲ့ဒီ color protection color saturation တွေနောက်ဒီအသေးစိတ်ဖော်ပြချက် detail တွေပေါ့နော် detail တွေ sharpness တွေကောင်းတယ်AMOLED display မဖြစ်တာလွဲပြီးတော့ LCD တစ်လုံးအနေနဲ့တော်တော်ကောင်းတဲ့ display လို့ပြောလို့ရတယ်နောက်refresh rate တော့မပါဘူးပေါ့ဗျာဒါပေမဲ့ multimedia ခံစားဖို့အတွက် TV ကြည့်မယ်တချင်းနားထောင်မယ် video တွေကြည့်မယ်ဟဲ့ဆိုရင်တော့ A58 လေးက perfect ဖြစ်တယ် speaker တွေကလည်းတော်တော်အလုပ်ဖြစ်တယ်ပေါ့ဒီနေ့ကျွန်တော်တို့ဒီ Oppo A58 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရမယ်ဆိုရင်တော့သူရဲ့ big quality အသားနာ design ကတော့ဘာပြောတော်တော်လှတယ်ဆိုတဲ့အနေထားမှာရှိတယ်ဖုန်းကလည်း8mm ဆိုတော့အရင်တော့မထူပါဘူးမထူလို့မပါဘူးလုံးဆိုတဲ့အနေထားလေးမှာသုံးနိုင်တဲ့ဖုန်းတစ်လုံးဖြစ်တယ် big quality ဘိုင်းကတော့ဒါ Oppo ရဲ့ထုံးစံတိုင်းလှတယ်ကြည့်လိုက်တာနဲ့ဆွဲဆောင်မှုအပြည့်ရှိတာမှန်တယ်ဒါပေမဲ့နောက်က back cover ကတော့ဒါ glossy finish ဖြစ်တာနဲ့အညီလက်ရထင်နိုင်တဲ့အနေထားမှာရှိမယ်ပါတဲ့ကျွန်တော်တို့ display နောက် speaker အားလုံးကိုကျွန်တော်အနေနဲ့သဘောကျတယ် AMOLED မဖြစ်တာရဲ့ refresh rate မပါလွယ်ပြီးတော့ဒီ multimedia ဘိုင်းသုံးဖို့အတွက်ကတော့လုံးဝအဆင်ပြေတယ် SoC G85 ကတော့ game heavy ဆော့တဲ့သူမဟုတ်ဘူးဆိုရင်တော့အဆင်ပြေတယ်ပေါ့နော် daily usage သုံးဖို့အတွက်ကအခုချိန်ကြီးတော့အဆင်ပြေသုံးလို့ရတဲ့အနေထားမှာရှိတဲ့ SoC တခုတော့ဖြစ်တယ် game ဆော့မဲ့သူအတွက်ဆိုရင်တော့ဒီကောင်ကအဆင်မပြေနိုင်ဘူးပေါ့နော်တအားကြီး heavy ဆော့မယ်ဟေးဆိုရင်ပုံမှန် usage သုံးအတွက်ကတော့အဆင်ပြေတယ်ကင်မရာတွေကတော့ကျွန်တော်တို့ Oppo ရဲ့ထုံးစံတိုင်း selfie ဘာညာကတော့ရိုက်တာနဲ့ရိုက်ချောပဲပေါ့နော်ပုံမှန် Oppo တွေမှာပါတဲ့ feature တွေကိုပဲသုံးရမယ်အဓိကဒီကောင်ကိုကျွန်တော် unboxing လုပ်ပြီးတော့ mix up ပေးရဆိုတာလေ Oppo fan တွေအနေနဲ့ကဲဖုန်းရှာနေတဲ့ဟေးဆိုရင်ရွေးစရာတစ်ခုအနေနဲ့ A58 လေးဟာဈေးကွက်ထဲမှာရောက်နေပြီဆိုတာကိုသိအောင်လို့ unboxing လုပ်ပြီးတော့ mix up ပေးခဲ့တာဖြစ်ပါတယ်အားလုံးနောက်ရက်မှပြန်တွေ့ပါမယ်ဘိုင်ဘိုင်ပါ Here we go.